ဒီနေ့တော့ဆရာတို့ soil moisture sensor လို့ခေါ်တဲ့ဒီမြေကြီးတွေကအဆိုးဓာတ်ကိုတိုင်းပေးနိုင်တဲ့ sensor လေးအကြောင်းကိုဆရာတို့ပြောပြမယ်။အဲဒီ sensor ကိုရှာဖို့အတွက်ကတော့ဒီမှာဆရာတို့ဒီ all ကိုပြောင်းပေးလိုက်မှသူကပေါ်လာလိမ့်မယ်။အခြေခံ element တွေထဲမှာသူမတွေ့ရဘူး။ဒါကြောင့်မလို့ဆရာတို့က all ကိုပြောင်းပေးလိုက်ရင်ဒီမှာ soil moisture sensor လေးတွေ့ရလိမ့်မယ်။အဲဒီ sensor လေးမှာ VCC ရဲ့ ground ရဲ့ signal ဆိုပြီးတော့၃ပင်ကိုတွေ့ရလိမ့်မယ်။အဲ့တော့ VCC ကတော့ထုံးစံအတိုင်း +5 ကိုပေးရမယ် ground ကတော့ ground နဲ့ချိန်မယ် signal ပင်ကိုဆရာတို့ကဒီ analog ပင် A0 နဲ့ချိန်လိုက်မယ်ဒီ sensor ကိုအသုံးပြုပုံကတော့ရှေ့မှာတင်ပြခဲ့တဲ့ဆရာတို့ analog sensor တွေနဲ့သဘောတရားချင်းအတူတူပဲသူကအဆိုဓာတ်နဲ့တွေ့လို့ရှိရင် soil ထဲမှာသူကအဆိုဓာတ်အကြောင်းသူ့ရဲ့အာတန်ဖိုးပြောင်းလဲသွားလိမ့်မယ်လျှက်စစ်ကိုခုခံမှုတန်ဖိုးပြောင်းသွားလိမ့်မယ်အဲ့လိုတန်ဖိုးပြောင်းသွားလို့ရှိရင်အထဲမှာသူတိစောက်ထားတဲ့ပုံရ analog ပင် A0 ကနေဖတ်လို့ရတဲ့ analog တန်ဖိုးတွေကပိုများလာလိမ့်မယ်အဲ့တော့ဆိုတိုင်းစအများဆုံးအချိန်ကဒီ analog value အများဆုံးရတဲ့အချိန်ဖြစ်ပြီးတော့6တွေ့နေတဲ့ချိန်ကတော့0ရတဲ့အချိန်ပဲဖြစ်လိမ့်မယ်ဒါကိုဆရာတို့ analog read သုံးပြီးတော့ပဲရိုးရိုးလေးရေးထားလိုက်တာဖြစ်ပါတယ်ကုတ်ကိုသွားကြည့်အောင်အဲ့ဒီမှာဆိုလို့ရှိရင်ဆရာတို့ရိုးရိုးလေးပဲ serial dot begin ကိုကြီးညာထားမယ်ပြီးရင်ပင် A0 ကို input အနေနဲ့ကြီးညာမယ်အဲ့ဒီမှာဆရာတို့အနေနဲ့ analog read နဲ့ဖတ်ပြီးတော့ရိုးရိုးလေးတန်ဖိုးလေးကိုယူလိုက်တာဖြစ်တယ်အဲ့တော့တကယ် program ကိုမရေးခင်မှာဆရာတို့က experiment ပြုလုပ်ပြီးတော့အဆိုဓာတ်ဘယ်လောက်ရှိရဆိုလို့ရှိရင်ဆရာတို့တန်ဖိုးဘယ်လောက်ရတယ်ဆိုတာကိုအပြင်မှာတကယ်စမ်းဖို့လိုမယ်ကိုယ့်ရဲ့ဥမာပန်းဦးဆိုလဲပန်းဦးဆရာတို့စိုက်ခင်းဆိုလဲစိုက်ခင်းထဲမှာတကယ်သွားစမ်းပြီးတော့အဲ့ data တွေကိုဇယားဆွဲပြီးတော့ data ကောက်ထားဖို့လိုမယ်ဆရာတို့ဒီမှာ simulator ထဲမှာစမ်းမယ်ဆိုရင်တော့သိခက်ခဲမရှိဘူးပေါ့ဒီမှာဆိုလို့ရှိရင်လုံးဝ6တွေ့နေတဲ့အချိန်မှာ0ပြနေလိမ့်မယ်အဆိုဓာတ်နည်းနည်းရှိလာတဲ့တန်ဖိုးများလာပြီးတော့အဆိုဓာတ်အများဆုံးအချိန်မှာဒီမှာဆိုရင်886လောက်ထိပြနေလိမ့်မယ်အဲ့တော့တကယ် ground မှာဘယ်လောက်ပြမယ်ဆိုတာကိုယ့်အကူသိအောင်စူးစမ်းမှာဖြစ်တယ်အခုရေလောင်းထားတဲ့အချိန်မှာဆိုလို့ရှိရင်ရေဝနေတဲ့အချိန်ဆိုရင်ဘယ်လောက်ရတယ်ကိုယ့်အကူဒီတကယ်ဖြစ်ရတဲ့ data နဲ့ကိုတွဲပြီးတော့စာရင်းပြုစုထားရမယ်ပြီးတော့မှဆရာတို့ if ကိုသုံးပြီးတော့တန်ဖိုးဘယ်လောက်တဲ့ကြော်တယ်ဆိုရင်ရေလောင်းမယ်ဒါမျိုးဆရာတို့ sensor ကိုအသုံးပြုပြီးတော့ဆုံးဖြတ်ချက်ချရမှာဖြစ်ပါတယ်ဒီသင်ခန်းစာမှာတော့ဆရာတို့ရိုးရှင်းရှင်း LED လေးနဲ့အချက်ပြတဲ့စနစ်ကိုပဲဆရာတို့တိစောက်လိုက်မယ်အားကြောင့်မလို့ဆရာတို့ LED တစ်လုံးကိုထွန်းလိုက်မယ် LED ကို ground နဲ့ဆက်မယ်ပင်13ကနေပြီးတော့ဆရာတို့ control လုပ်မယ်အဲ့တော့ program ရေးတဲ့အချိန်ကြာလို့ရှိရင်ဒီမှာဆရာတို့6သွားတာကထားပါတော့ sensor ရဲ့သဘောအရ400ကျော်လို့ရှိရင်6သွားပြီလို့ယူဆရဲဆိုပါတော့အဲ့ဒါဆိုလို့ရှိရင်ဆရာတို့ဒီမှာ input တန်ဖိုးက400နဲ့ငယ်သွားပြီဆိုရင်ဆရာတို့က LED ထွန်းပြီးအချက်ပြအဲ့တော့တကယ်လို့ input က400နဲ့ငယ်သွားပြီဆိုလို့ရှိရင်ဆရာတို့ဘာလုပ်မလဲဆိုတော့ LED လေးကိုထွန်းလိုက်မယ်ဒါမှမဟုတ်လို့ရှိရင် LED ပိတ်ထားလိုက်မယ်ဆိုရင် LED မလင်းဘူးမီးလုံးလင်းနေပြီဆိုရင်ဒါရေလောင်းဖို့လိုနေလို့မီးလုံးလင်းရင်ဆရာတို့ကရေလောင်းပေးရမယ်ပေါ့တကယ်ကြတော့မီးလုံးမလင်းဘူးရေပန့်အောင်သွားမောင်းမှာဖြစ်တယ်အဲ့ဒီကြောင်းဆရာအဲ့နောက်ပိုင်းသင်ခန်းစာတွေမှာထည့်သွင်းပြီးတော့သင်ကြားပေးမယ်ဆက်လက်ပြီးတော့digital write နဲ့ဒီပင်30ကိုခိုင်းဖို့အတွက်ဆိုလို့ရှိရင်ပင်မုတ်နဲ့ဆရာတို့ကသူ့ကိုကြီးညာခဲ့ဖို့လိုမယ်အဲ့ဒါလေးအရင်ရေးရပင်30ကိုဆရာတို့သုံးမယ်ကြီးညာခဲ့အဲ့တော့ digital write နဲ့ဆရာတို့ကပင်30ကို high ပေးလိုက်မယ်လောဆယ်တော့ LED ပဲလင်းသွားလိမ့်မယ်မဟုတ်ဘူးဆိုရင်ဆိုတော့ဆရာတို့ program မှာ if ပြီးရင် s လာမယ် s ဖြစ်သွားပြီဆိုရင်တော့ဆရာတို့ဒီကောင်ကို LED ပြန်ပိတ်မယ်အဲ့တော့ green ကဖွင့်ပြီးပြန်ပိတ်ရမယ် green တွေအကုန်လုံးတဒန်းနဲ့ဖြစ်နေရမယ်ပြန်ပိတ်မှာဆိုတော့အဲ့လိုလို့အခုဆရာတို့ run ကြည့်လိုက်မယ်အခုနေဆရာတို့ run ကြည့်လိုက်မယ်ဆိုလို့ရှိရင်အခုဒီမှာသူက6တွေ့နေလို့0ဖြစ်နေလို့သူကမီးလင်းနေတယ်
ဆရာတို့အဲ့နဲ့ရေလောင်းလိုက်မယ်လောင်းလို့တန်ဖို့က400ကျော်သွားတဲ့အချိန်မှာမြင်ချင်းသွားလိမ့်မယ်ဒါဆရာတို့ဆိုတိုင်းသားဘယ်လောက်အချိန်မှာအချက်ပေးမလဲဆိုတဲ့ဟာကိုကိုယ့်အကို setting ထားရမှာဖြစ်တယ်ဒါကြောင့်မလို့ဒီ sensor ရည်နဲ့ဒီ program ရေးတဲ့အချိန်မှာ programming တခုတည်းမရဘူး sensor ရည်နဲ့တကယ် ground မှာဆရာတို့ experiment ပြုလုပ်ပေးဖို့လိုမယ်အဲ့တော့ဒီမှာ sensor မှာတုံးထားတဲ့ဒီ material တွေကရေနဲ့မကြာခဏထိတွေ့နေရဖြစ်တဲ့အတွက်ကြောင့်အညှိတက်တာတို့တန်ကြီးတက်တာတို့ကာကွယ်ဖို့အတွက်ကိုသူကစူးစမ်းပြီးတော့တိဆောက်ထားတယ်ဒါပေမဲ့လည်းဘယ်လိုပဲတိဆောက်ကြာလာရင်တော့အညှိတက်တာတို့ခုနသူအာတန်ဖို့တွေချိန်သွားတာတို့ဖြစ်လာတတ်တယ်အဲ့ဒီခါကြာလို့ရှိရင်တော့ဒီပစ္စည်းကပြန်လဲပြီးမှရမယ်အဲ့တော့ဆရာတို့အနေနဲ့တကယ်တော့ဒီကောင်ဒီရှေ့မှာဆရာတို့ပြောခဲ့သလိုမျိုး voltage divider circuit တခုအလုပ်လုပ်သွားတာဖြစ်တယ်အဲ့တော့တကယ်တမ်းမှာဆရာတို့ဒီ electrode တွေမသုံးဘဲနဲ့ကိုယ့်အကိုရှိတဲ့ပစ္စည်းနဲ့ဖန်တီးပြီးတော့ဒီလို circuit မျိုးတိဆောက်မယ်ဆိုရင်တိဆောက်လို့ဒါတိဆောက်နိုင်တယ်ပေါ့နော်ဆရာအနေနဲ့ကျောင်းသားတွေအနေနဲ့ဆိုရင်ဘယ်လိုတိဆောက်မလဲဆိုတာကိုစဉ်းစားဖို့အတွက်အိစာအနေနဲ့ပေးလိုက်မယ်ဒီသင်ခန်းစာလေးကိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်တော့မယ်အားလုံးကိုကျေးဇူးတင်ပါတယ်